ပါပါရှင်မင်္ဂလာပါခင်ဗျာဟုတ်ကဲ့ပါဒီကနေ့누이မလာ ਸੰगाई နေမှာထွက်ရှိလာတဲ့သတင်းစာနဲ့ channel တွေကနေပြီးတော့ကောင်းလို့ရတဲ့သတင်းတွေကိုထုံထုံတင်ဆက်ပေးတော့မှာပါဒီ season ကိုတော့ကျွန်မခိုင်ပန်းနုနဲ့အတူကျွန်တော်ပြဖို့တော့တင်ဆက်ပေးသွားမှာဖြစ်ပါပါခင်ဗျာဟုတ်ကဲ့ပါအမေဒီနေ့ရောတူတူကြကြဗေဒင်ကောင်းစင်အများရွေးချယ်ထားသေးလဲမရှိပြဒီနေ့မှာကတော့ဒီသတင်းကောင်းစင်တွေလဲစုံအောင်တွေ့ရရပေါ့နော်ဒီထက်မှာအမေကဒီ the voice မှာဆိုရင်တော့သူက ကောင်းစင်တင်ထားတာပြီသူတွေရှော့မဖြစ်စေလို့တဲ့မီတာကကိုတိုးកောက်သွားမယ်ဆိုပြီးတော့ရဲစစ်ဒုဝန်ကြီးကပြောဆိုပြီးတော့ဒါကောင်းစင်တင်ထားတာကိုတွေ့ရရဲ့ပေါ့နော်ဒါလည်းရဲစစ်ဝင်စားဖို့ကောင်းတဲ့တဲ့တဲ့တစ်ခုပါပဲဘာလို့ပေါ့ยะတရားပဲပေါ့နော်မီတာကရဲ့တိုးမြင့်တော့မယ်ဆိုတော့အကုလောင်ဆိုးရိမ်နေရပါပေါ့နော်ဟုတ်ပါហើយနောက်တစ်ခုကဆိုရင်ဒါကအမဖက်ပြချင်တာကစံတော်ချိန်မှာပါတဲ့ကောင်းစင်လေးပေါ့နော်စံတော်ချိန်မှာဆိုရင်ဝါအထူးထေသအနေနဲ့တဲ့ပြောင်စုနေမီကဘယ်ခါမှခွဲထွက်မှာမဟုတ်ဘူးလို့ဝါတပ်ဖွဲ့ဒုတိယဥက္ကဋ္ဌကပြောကြတယ်ဆိုပြီးတော့ဒါကောင်းစင်တင်ထားတာကိုတွေ့ရပါတယ် ရေဇလီယာငွေကြီးဌာနကပြည်တော်ဆုံးငွေဥဆောင်နဲ့အခွဲရဆိုရင်တော့ဒါနိုဝင်ဘာလ12ရက်နေ့ကနေ13ရက်နေ့အထိတွားရောက်ဆွေးနွေးတာပဲဖြစ်ပါသခင်။ဟုတ်ပါ යි ဒါကောင်းတဲ့ရလဒ်တွေပေါ်ထွက်လာတာပေါ့နော်။နောက်ဆုံးတစ်ခုအနေနဲ့ဒေလီလဲဘာမှာဆိုရင်တော့ဒါအမေရိကန်နိုင်ငံသားရဲ့ငွေကြေးရက်ဒေလာဆန်ကလာသမကအတွင်းမှုချုပ်ဂူတာရက်စ် ਨੇ တဲ့နိုင်ငံတော်ရဲ့ငွေကြေးပုတ်ကိုဒွန်ဆန်းစုဂျီတို့ရခိုင်အရေးကိုတည်တံ့တွဲဆောင်ဆွေးနွေးခဲ့ရယ်ဆိုပြီးတော့ဒါအသေးစိတ်ခေါင်းစဉ်တင်ထားတာကိုတွေ့ရပါဗျ။ဟုတ်ကဲ့ပါခင်ဗျ။နောက်ထပ်ခုနေလည်းပေါ့နော်အေရအဘောကိုကျွန်တော်နေနဲ့ The Watch Daily တင်းစာပေါ့နော်ကျွန်တော်ရွေးချယ်ထားတာခင်ဗျအဲ့ဒါဗားလဲဆိုတော့ဟိုင်းဝေးလမ်းပေါ်ကအလွယ်တကူညောက်ွယ်ဆိုပြီးတော့ရရအဘွားခေါင်းစဉ်ပေးထားပါခင်ဗျရခိုင်ရန်ကုန်မန္တလေးအဝေးပြေးလမ်းဟောင်းအပါဝင်လယ်မြေများကိုသွားတဲ့အဝေးပြေးလမ်းမကြီးများအပေါ်မှာမောင်းနှင်နေတဲ့မော်တော်ယာဉ်များနှင့်ပေါင်းကြာမြင့်စွာအထုံးပြုနေသောအချက်ပြဆနစ်ကိုတက်ဆိုင်ရာရင်းစည်းကမ်းနဲ့လမ်းစည်းကမ်းထိန်းသိမ်းအာဏာပိုင်များကအပြောင်းလဲလုပ်ရန်ချိုးပန့်လျက်ရှိပြီးရင်းစနစ်ဆက်သုံးနေတဲ့ကားများကိုလည်းဓာတ်ပုံတူမဟုတ်ဗီဒီယိုရိုက်ကူးမှတမ်းတင်ကအေးအေးယူဖန်ဆင်းအသည့်လှောက်ဆောင်လျက်ရှိတူသိရပါတယ် ရဲမားနေတဲ့အချက်ပြစနစ်ကိုမှန်မှန်ကန်ကန်ဖြစ်ပေါ်လာစေဖို့တဲ့ဥတီချက်၊ရင်းအနယ်ကင်းစေးဟူတဲ့ဥတီချက်ဖြင့်အရေးယူရန်စတင်လှှရှားနေဖြစ်ကြောင်းလည်းယူဆမိပါသည်တဲ့။ Highway လမ်းမှာအလိုနည်းပါအထူးသဖြင့်နယ်မြို့အများအမရှင်မောင်းအများစုလက်ကြအမြင့်စွာကျဉ်ထုံးခဲ့တဲ့ရင်းစနစ်ကိုလေးလာကြည့်မိဆိုရင်ဝေးပြေးလမ်းမများကျဉ်မြောင်းခြင်းအခုရန်ကုန်မန္တလေးနဲ့ရန်ကုန်ပဲခူးကဲ့သို့အလဲမှာကျွန်းလမ်းရှိသောလမ်းမျိုးမဟုတ်ခြင်းမော်တော်ယာဉ်တော်တော်များများမှာညာမောင်းကားများသာဖြစ်ခြင်းစသည်တို့ကြောင့် ရင်ပေါင်းတူနဲ့တူကျင်းမြောင်းသောလမ်းမှာကြော်တက်ရမှာအကူကြီးပံ့ပိုးရမှာဖြစ်ပေါ်လာခြင်းဖြစ်ပါတယ်အခုလမ်းမဆက်သွဲရေးမှာအချိန်ကုန်တက်တာဇေယုံတာမှာကတတိဖြစ်မောင်းနေပြီဆိုပါကရိုးရာခီးကိုဘေကင်းစွာရောင်းနိုင်မယ်ရန်ကုန်မန္တလေးအဝေးပြေးလမ်းတစ်ကြီးမှာအစိုးရအချက်ပြစနစ်ဟောင်းမျိုးအသုံးပြံမလို့တလောက်ဖြစ်ပြီကိုရင်းလမ်းမပေါ်တက်မောင်းမှုသည့်ရင်းပေါင်းများအလုံးတတိပင်ဖြစ်ပါလိမ့်မည်။အတိကလမ်းချင်းပေါင်း တိကလမ်းချင်းမြောင်းချင်းနဲ့ညာမောင်းကအများစုဖြစ်နေခြင်းတို့ကြောင့်တနည်းအားဖြင့်ရင်မောင်းများသာစေဒနာရှိထားရမှလွဲမသွားခဲ့တော့အစိုးပါအချက်ပြစနစ်ဟောင်းကိုပြောင်းလဲမဲ့ကာလမှာနားလည်မှုများမလွဲမသွားစေရန်အထူးပင်အရေးကြီးရဲ့ဆိုပါဒါ area အပေါ်မှာပေါ့နော်အเจ้าမှာတဲ့စနစ်ဟောင်းကိုဆက်မကျင့်တော့ရင်စတင်ဒီကာလမှာတန်ကန်တဲ့ပုံစံနဲ့အချက်ပြအဒီကိုအချက်ပြပုံစံဟောင်းကိုထင်ရှားရမှရင်မတော်ဆမှုများဆိုးဝါဖြစ်ပေါ်နိုင်တဲ့အနေထားမှာရှိနေခြင်းကြောင့်ဖြစ်ပြည်တဲ့ အထူးသဖြင့်တောင်ပေါ်ဒေသအကွေအကောက်နဲ့အတက်အဆင်းရှိလျသောနေရာမျိုးမှာရင်းမောင်းများနားလည်မှုလွဲမှားမှုဆိုပါကမတွေးဝံ့စရာအန္တရာယ်မျိုးနဲ့ရင်ဆိုင်ကြုံတွေ့နိုင်ခြင်းအများဆုံးဒီကိုလည်းအထူးတိပြုတင်ပါသည်တို့အတွက်ကြောင့်အချက်ပြစနစ်ဆိုင်ရာပညာပေးသည့်လုပ်ငန်းကိုပေါပေါတန်တန်သဘောမျိုးမထားဘဲအထူးလေးနက်သဘောထားကတကြေပြေပြေလုံဆောင်ရမှဖြစ်တယ်လို့တစ်ဖက်တွင်လည်းလမ်းချင်းနေတဲ့ကိစ္စမျိုးကိုလည်းနှဲပါတော့အောင်တဖြည်းဖြည်းချင်းလှုပ်ယူသွားရမှဖြစ်ပါသည်မိတို့ပင်ဆိုသည့်ရင်းအချက်ပြစနစ်ဟောင်းပြောင်းလဲမယ့်ကိစ္စဟာနှစ်ပေါင်းများစွာအကျိုးဆွဲ့ အမှန်မှားနေけどအရာတစ်ခုကိုကြွယ်ပြအောင်လှစ်ဆောင်ရမဲ့ကိစ္စဖြစ်နေရရင်းစည်းကမ်းနဲ့လမ်းစည်းကမ်းထိနေရင်အာနာပါးများအနေနဲ့အများဖြစ်သူနဲ့သက်ဆိုင်သောမူကား Public Policy အကြောင်းကိုကောင်းစွာနားလဲသဘောပေါက်ရမှဖြစ်သလိုအခုပေါင်းကာလာမှာရင်းအနယ်များကင်ဝေးစီရန်မော်တော်ယာဉ်နဲ့ပတ်သက်သူအာလုံးလဲတတိကြီးစွာထားရှိရန်အထူးလိုအပ်ကြောင်းဖော်ပြလိုက်ပါတယ်ဒါကတော့ The Watch Daily မှာပါတဲ့အရာအပေါ်ပဲဖြစ်ပါတယ်ခင်ဗျာ ဒါအရင်ရောအချက်ပြအလန်းစနစ်တွေနဲ့ပတ်သက်ပြီးတော့ဒီပြောရမလို့ကာသမာတွေကိုပေါ့နော်ပညာဘေးအစီအစဉ်တွေလွှင့်ဆောင်တဲ့လဲဆိုပြီးတော့ဒါအိတားနေပြီးတော့ထောက်ပြပြောဆိုထားတာဖြစ်ပါတယ်။ဟုတ်ကဲ့နောက်တစ်ခုอ่ะဒါအမကဆန်တော်ခြင်းအတဲ့နေ့တက်ကိုရွေးထားရပါနော်။ဟာဆက်မနာနှစ်မှာပါပါပါတယ်။လာနီညာကြောင့်နဲ့မုန်တိုင်းတွေဖြစ်ပေါ်လာနိုင်ခြင်းနဲ့အချိန်ကာမဟုတ်ဘဲနဲ့မိုးရွာသွန်းနိုင်နေဆိုပြီးတော့ဒါမိုးစလာကထုတ်ပြန်ထားတဲ့သတင်းလေးပါ။လာနီညာကြောင့်မုန်တိုင်းတွေပူမှုဖြစ်ပေါ်လာနိုင်ခြင်းပါဝင်တဲ့အချိန်ကာမဟုတ်ဘဲနဲ့မိုးရွာသွန်းမှုဖြစ်စင်နေလဲဖြစ်ပေါ်လာနိုင်နေဆိုပြီးတော့ မိုးလဝတာနဲ့ဆလာဘီရာညွှန်ကြားမှုအစည်းအထားကနိုဝင်ဘာလ6ရက်နေ့ကထုတ်ပြန်ခဲ့တဲ့2019-2028ဆောင်းရာသီကာလမှာဖြစ်ပေါ်လာနိုင်တဲ့လာနီညာအခြေအနေကိုထည့်သွင်းပြီးဖော်ပြထားတာဖြစ်ပါတယ်။ဒီထုတ်ပြန်ကြေညာချက်မှဆိုရင်လာနီညာဖြစ်စဉ်ဟာပစိဖိတ်သမုဒ္ဒရာမှာဖြစ်ပေါ်နေတဲ့ဖြစ်စဉ်ဖြစ်ပေမဲ့လေ။ဒီလာနီညာဖြစ်စဉ်ကြောင့်ပဲအကျိုးသက်ရောက်မှုတွေဟာဆိုရင်ဇူလိုင်လအဖြစ်ဆောင်းရာသီကာလအတွင်းမှာဘင်္ဂလားပင်လယ်အော်မှာမြုံတိုင်းနေပုံမှုပြီးဖြစ်ပေါ်လာနိုင်နေတဲ့ဆောင်းရာသီကာလအရှိမျောက်မုတ်တံလေအကောင်ပွင့်ကြောင်းနဲ့ မြန်မာနိုင်ငံမှာဆိုရင်ညအပူချိန်ညော်နေတာတွေအေးအေးပူတာတွေအရှိတ်ကလေဝေလိုင်းတွေတိုက်ခတ်တာတွေအချိန်ကာမဟုတ်မိုးရွာသွန်းနေဖြစ်စဉ်တွေလည်းဖြစ်ပေါ်လာနိုင်တယ်ဆိုပြီးတော့သူကပြောထားတာပါ။ဒါအပြင်လေတားနီးမှရှိတဲ့ဘူပိုင်းဘစ်ပေးသမှုတရားရှေ့ဘက်ရဲ့ပြနယ်ရင်မျက်နှာပြင်ဘူချိန်အရဆိုရင်သတိသာညော်နေနေပြီးတော့လက်ရှိဖြစ်ပေါ်နေတဲ့လေတုဖြစ်စဉ်တွေကလည်းအင်အားနဲ့ရရှိတဲ့လာနီညာခြင်းတွေကိုရောက်ရှိနေတယ်။လာနီညာဖြစ်ပေါ်မှုခံမှန်းတဲ့သင်္ချာပုံစံ မော်ရီယာဆိုရင်တည်း2019ခုနှစ်ဒီဇင်ဘာလအထိအားအနေငယ်ရှိတဲ့လာနီညာဖြစ်ဖို့82ရာခိုင်နှုန်းအထိရှိတဲ့တဲ့2018ခုနှစ်နှစ်ဦးပိုင်းမှာပုံမှန်ဖြစ်စဉ်တို့ပြင်လဲရောက်ရှိနိုင်တယ်နိုင်ငံတကာပြည်စိပိတ်သမတို့ရာပြင်လဲရင်းမြစ်နဲ့ပြင်ပအပူချိန်လေလံစောင့်ကြည့်ဘူဌာနကထုတ်ပြန်ထားတာကိုလည်းသူကပြင်လဲပြီးထည့်သွင်းဖော်ပြထားပါဗျာလာနီညာဖြစ်စဉ်နဲ့ပတ်သက်တဲ့အခြေအနေတွေကိုမိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနရဲ့ဝက်ဘ်ဆိုက်မှာတဲ့အခြေအနေတပြည်းညီလေ့လာနိုင်ဖို့လည်းတို့တို့တင်ထားပေးပါဗျာတဲ့ နွေမလာသုံးရက်ကလည်းမလို့တာပြညာရှင်ဒေါက်တာထွန်းလွင်ကအေးလွန်ကြတဲ့ဆောင်းဥတုလာနေ냐နှိဖြစ်ပေမဲ့လေအာရှတိုက်ဆောင်းရာသီမှာ AB စုစုမဲ့အစား A ပေါ့ပြီး6တွဲတဲ့ဆောင်းရာသီဖြစ်နေတယ်ဆိုပြီးတော့သူရဲ့ Facebook ဆာမျက်နှာမှာရေးသားဖော်ပြထား哦လည်းတွေ့ရပါတယ်ဗောနောဟုတ်ကဲ့ပါရာသီဥတုကအခုစနေဗောနောဒီဆောင်းနှင်းဘက်ကိုပုံမှန်တိုင်းဆိုရှားနေဖြစ်မိပေမဲ့လည်းအခုချိန်ကြီးဗောနောမိုးရွာသွန်းတဲ့အချိန်တွေရှိနေတယ်ခင်ဗျဟုတ်ပါတယ်ဟုတ်ကဲ့ပါကျွန်တော်အနေနဲ့နောက်ထပ်ဗောနောတင်ပြပေးမိတဲ့တွင်ရတော့ဒါ7 day weekly channel မှာပါတယ်ဗော ဒီဒရင်ပုတ်ပါခင်ဗျာအဲ့ဒါဗားလဲဆိုပွလင်းရာဒီရောက်လာတော့လဲအိန့်ညေငားရန်ခါမြားจာဆင်းဆိုရဲ့ဒရင်ပါပဲခင်ဗျာအခုစဉ်းဒါဝါလာကင်ကျွဒရင်ကာလာဖြစ်ပြီနေတယ်ပေါ့နော်အခုချိန်ဒီဒီအိန့်ငားရန်ကနေပတ်သက်ပြီးအဖြစ်မှာခါရက်ရိုက်နေရာပေါ့နော်စင်းနှုတ်နေပတ်သက်ပြီးတော့ပေါ့စီဘိုင်းတုံဆိုင်နေမှုကြောင်းနဲ့ခုနှစ်ပွလင်းရာဒီမှာတိုက်ခန်းအိန့်နေညေငားရန်လူမှုရောနေပြီးငားရန်ကစင်းနှုတ်ဖင်းမြတ်20ရာခိုင်လုံးจာဆင်းちゃうအိန့်ချမ်းပြီအကျိုးဆောင်များကပြောကြပါတယ်စီဘိုင်းလောက်ကယံတိုက်ခန်းကွန်တို လုံးကြီးအိမ်နဲ့မြေကွက်၅ရံထားသူအချို့ကငွေတေးလက်ပတ်မှုနှိကွေးနေတဲ့ဖြစ်စီးပွားရေးလုပ်ငန်းငှားရမ်းထားသူများကမူလပိုင်ရှင်များထံပြန်လည်အနှံခြင်းကြောင့်ငှားရမ်းလိုမှုရောကြလာပြီးဈေးနှုန်းချဆင်းရကြအောင်အင်ချမ်းမီအကျိုးဆောင်ဝက်ဘ်ဆိုက်တစ်ခုဖြစ်တဲ့အိုင်မြမာဟော့ဒေါဂ်မန်နေဂျာဦးနေမင်းသူကပြောဆိုထားပါဗျ။နိုင်ငံသားသားတွေရဲ့ငှားရမ်းမှုနှုန်းကကျလာတယ်။လလောဆယ်တော့ငှားချင်သူကများနေတယ်လို့ဒါဦးနေမင်းသူကပြောဆိုထားပါဗျ။ရန်ကုန်မှာစီးပွားရေးလုပ်ငန်းရဆိုင်ပြီးအခက်ပြဲအမှုများကြောင့်အိမ်ငှားဈေးကွက်ဈေးနှုန်းချဆင်းခဲ့ရကြအောင် အိုမတ်တောင်ကလာဘမြို့နယ်မှာကြက်23သိန်းပြည့်၅ရာရင်းသည့်လုံညင်အရာကြက်16သိန်းတည်းကိုစာရင်းကဲကြောင်းမန်တိုင်းအင်ချမ်မေအကျိုးဆောင်ကုမ္ပဏီမန်နေဂျင်းဒါရိုက်တာဦးတန်းဦးကပြောဆိုထားပါဗျာ။စီးပွားရေးမကောင်းတော့ဟာမဲ့သူတွေကလည်းဈေးမခေါ်ရကြဘူးအထပ်ပါပတ်ကောကပြောဆိုထားပါဗျာ။နှစ်စဉ်သတင်းကျုပ်အပြီးပွင့်လင်းရသည်မှာအင်ချမ်မေ5ရာရင်းမှုမြင့်တက်လာတော့လေပြီးခဲ့2016ခုနှစ်ကစတင်ပြီး5ရာရင်းမှုစတင်စာရင်းကဲကြောင်းအင်ချမ်မေအကျိုးဆောင်သူကပြောကြားပါဗျာ။ နောက်ဆုံးလေးခွနှစ်နောက်ပိုင်းမှာအင်ချမ်မီဈေးကွက်အတွင်းအရောဝယ်ကြာဆင်းခဲ့ပြီးဈေးနှုန်းများလည်းကြာဆင်းခဲ့ပါဗျာ။နေရာဒေသလိုက်အင်ချမ်မီရောင်းချတဲ့ဈေးနှုန်းဟာပြည်မြတံမိုးရဲ့30ရာခိုင်နှုန်းခန့်ကြာဆင်းခဲ့ကြအောင်အင်ချမ်မီအကျိုးဆောင်များကပြောကြားထားပါတယ်။လက်ရှိရောင်းဝယ်အင်ချမ်မီဈေးကွက်ဟာအရောဝယ်အနေပြီးယခုနှစ်မှာအစိုးရကအစ်စ်ပြထားလိုက်တဲ့အင်ချမ်မီတပေးပလက်ဈေးနှုန်းပေါက်ဈေးထပုံများနေခြင်းကအင်ချမ်မီဈေးကွက်ပြန်လည်ဖွံ့ဖြိုးလာရေးအခက်အခဲပြစ်စီကြောင်အကျိုးဆောင်သူကဆိုထားပါဗျာ။ ဒါရောဒီ7 day မှာပါတဲ့သတင်းတွေတစ်ပုဒ်ပါခင်ဗျာ။ဆက်လက်ရှိအင်ချမီအချီနီလို့သူကတုံးသက်ပြထားတာเนาะ။အမကတော့ဒီကူ11:00မှာပါတဲ့သတင်းတစ်ခုဖတ်ပြခြင်း ਨੇ ။ဒီသတင်းလေးကပေါ့เนาะ။နနေရှီတော့ရှီတယ်အမဒါလေးကိုလူရင်းလေးကိုပြပြပေးမယ်။ဒါကဒီမောင်းတော်မြို့နယ်တောင်ပိုင်းနဲ့ CD ကြေးရွာအနီးမှာဘင်္ဂါလီဆွေရောက်အကြမ်းဖက်သမားတွေကမြေသားရင်နဲ့ဖုံးထုတ်ထားတဲ့လမ်းကူတွေ့ရှိတယ်ဆိုတဲ့သတင်းလေးပါ။ မောင်နှမရတဲ့တောင်ပိုင်းကျောက်ပန်းဥကြီးွားဥစုတဲ့ဇီရီကြီးွားအနီမှာမြေသားရည်နဲ့ဖုံးအုပ်ထားတဲ့လိုင်းကူတစ်ခုကိုထပ်မံတွေ့ရှိခဲ့ရတဲ့ဆိုပြီးသူကပြောထားပါဗျဒီလိုင်းကူဟာဆိုရင်အမြင့်၃ပေခွဲခန့်နဲ့အနံဆိုရင်၂ပေခန့်ရှိတဲ့ဝင်ပေါက်နဲ့အတွင်းဘက်မှာဆိုရင်အလျား၁၅ပေအနံ၅ပေအမြင့်၅ပေဆိုပြီးတော့လိုင်းကူရဲ့အမိုးကာရီယာဆိုရင်လည်းအချင်းလေးလက်မခန့်ရှိပြီးတော့တည်လုံးတိုင်တွေဝါးရည်နဲ့မိုးကာစားတဲ့ဖြစ်ဖုံးအုပ်ထားပြီးတော့မြေသားရည်ဖုံးအုပ်ထားပြီးသစ်ပင်တွေလည်းစိုက်ပျိုးထားတဲ့ဆိုပြီးပြောထားပါဗျ ဒီလိုင်ကူနိုဝင်ဘာလ23ရက်နေ့မောင်းတော်မြွနယ်ကြောက်ဗန်သူကြေးရသားရက်မြင်းချင်းတစ်ခုတွေ့တယ်ဆိုပြီးသတင်းပေးပို့ channel ပေါ့နော်ရဲစခန်းကတွားရောက်ရှောက်ခွေရမှာတွေ့ရှိခဲ့တာပါဒီမှာဆိုရင်လည်းနိုဝင်ဘာလ9ရက်မနက်ပိုင်းကမောင်းတော်မြွနယ်တောင်ပိုင်းကြောက်ဗန်သူ ਨੇ တင်းမောက်ကကြွေရမှာ ARSA အစွန်းရောက်ဘင်္ဂါလီအကြမ်းဖက်သမားများပြုလုပ်ထားတဲ့လိုင်ကူတွေ့ရှိခဲ့တာလည်းဖြစ်ပါတယ် ဆူလန်လာ30ရည်နှစ်ကရေသိတောင်မြွနဲ့ချက်ပြင်းကြီးွာကခရုရှာသွားင်းနဲ့မေယူတောင်ထဲမှာပျောက်ဆုံးနေသူအားရွာသားနယ်လုံးโซင်းတပ်ဖွဲ့ကရှာဖွေရမှာပျောက်ဆုံးနေသူရဲ့တုံးဆောင်ပစ္စည်းတချို့နဲ့ညီကလေးအစမ်းဖတ်သမားတွေဆောက်လုထားတာလို့ယူဆရတယ်ဆောက်လုဆဲတဲသုံးခုနေရာမှာထပ်မံတွေ့ရှိရတဲ့ပြီးတော့ဒီတဲမှာတွေ့ရတဲ့ရိတ်ခံတဲ့တခြားပစ္စည်းတွေအားဆိုရင် WFB ကထောက်ပံ့တဲ့ High Energy Biscuit မဟုတ်တဲ့အပဝင်နိုင်ငံတကာအဖွဲ့အစည်းများကပြည်သူတွေကိုထောက်ပံ့ထားတဲ့ပစ္စည်းတွေဖြစ်တယ်လို့လည်းဒါရှာဖွေတွေ့ရှိခဲ့တယ်ဆိုပြီးပြောထားပါတယ် သာမတိုင်းမီတော့ကလေတဲ့ဘုသိသာမောင်းတော်မေယူတောင်ကျော်ပေါ်မှာအစံဖက်တင်နှံဆောင်ရနေတဲ့နေရာရရှိတဲ့သတင်းရရှိရတဲ့အတွက်ဇေလတ်၂၀နှစ်ကနေမြရှင်းလင်းမှုများပြုလုပ်ခဲ့ရမှာလိုင်ကောင်းတွေတနက်တီလူနေတဲ့ကိုရောင်စာနယ်ဇင်းခါအပေါင်းဆောင်ပစ္စည်းတွေတင်စီရမိခဲ့တဲ့ရံပြုတ်သူတွေကိုတဲ့အေးဖန်းစီမိခဲ့တဲ့အမျိုးသားအမျိုးသမီးဝတ်များမြေနှဖုံးစွန့်တဲ့ရံမုတ်တွေလည်းတွေ့ရှိခဲ့ရဆိုပြီးတော့ဒါသူကတော့ဖော်ပြထားပါဗျာ စုံလာ၂၁ရက်နေ့ညနေ၃ :05 မိနစ်မှာလုံချောင်းတပ်ဖွဲ့ဝင်တွေကအထက်ပါလိုင်းကူကိုဝင်းရောက်ရှင်းလင်းရာမှာတော့အနေရမျိုးနဖုံးစွတ်တာရဲ့အစံဖက်တမတူကပုံပွဲရာကနေရုတ်တရက်ထွက်လာပြီရောဗောနော်လုံချောင်းတပ်ဖွဲ့ဝင်တွေကိုဓာတ်နဲ့ခုတ်တာကြောင့်လုံချောင်းတပ်ဖွဲ့ဝင်တွေကပြန်လေခုခုခံပြခတဲ့အခါမှာတဲ့ဒီမျိုးနဖုံးစွတ်သူတို့ထိမှန်ပြီရောနေရာမှာပဲတိတ်ဆုံးခဲ့ပါတယ်တဲ့ ဆက်ပြီးရွှင်လင်းလှုပ်ဆောင်ရမှာလိုင်ကောင်အ송ကျမ်းပြမှာမြေကြီးတွေဖုံးအုပ်ပြီးရော့တဲ့ပုံးကွယ်နေတဲ့မျက်နှာဖုံးစုတ်တူရဲ့ဥကောင်ကိုတဲ့လုံကြုံင်းတပည့်ဝင်သူကနေမိရမှာပြန်လဲတဲခိုက်ဖို့စ조사ရဲ့အတွက်ကြောင့်ပြန်လဲရှင်းလင်းရဲခါမှာနေရမှာပဲသိဆုံးကြရယ်ဆိုပြီးတော့ဒါငင်းငေါ်တိုင်မငင်ရုံသတင်းထုတ်ပြန်ရေးကော်မတီကနေထုတ်ပြန်ထားရယ်ဆိုပြီးတော့တို့ကတော့ရေးသားထားပါရဟုတ်ကဲ့ခင်ဗျာဒါဆိုရင်ဒါနိုဝင်ဘာလ23ရက်နေ့ကဒါထပ်မံတွေးရှိတဲ့လိုင်ကောင်တစ်ခုပေါ့နော်ခင်ဗျာအားရရဒါတွေးရှိထားပြီးသားပေါ့နော်ဟုတ်ပါရဲ့ ဟုတ်ကဲ့ညကျွန်တော်ရဲ့ဒီအစီအစဉ်ရပါဘောနောင်ဆုံးအစီအစဉ်တစ်ခုရဲ့ဒီကတ်တုန်အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီကတ်တုန်အစီအစဉ်တော့ကျွန်တော်အနေနဲ့ဒါဆန်တော့ဂျင်းသတင်းစာကတ်တုန်လေးဥောရွေးချယ်ထားခင်ဗျာကတ်တုန်မောင်လင်းရဲ့ကတ်တုန်လေးတစ်ခုပေါ့ဝင်ခင်ဗျာလူနှစ်ယောက်ကစကားပြောနေရဲ့ပေါ့နော်ပြီးတော့တစ်ဖက်မှာတော့ဒီခေါင်းပေါင်းစောင်းနေရဲ့ပေါ့နော်ကိုယ်ဇ ለ လို့ထဲဥရတယ်ပေါ့နော်အေးပေါ့အဲ့နှစ်ယောက်ကဘာပြောလဲဆိုတော့စောင်းပါပပနေနေရေးထားတာတော့နဲ့ဘာမှပြန်မလုပ်ဘူးလားတဲ့အဲ့နှစ်ယောက်ကပြောတယ်ပေါ့အဲ့ဒီအချိန်မှာတစ်ဖက်ကအဲ့နှစ်ယောက်တည်းကတယောက်ကပဲထပ်ပြောတယ်ပေါ ตัวซามาผัดตับกว่าสို့เยนำပြောတယ်ဗောเนาะအဲ့အချိန်မှာတစ်ဖက်ကတော့ဒီကိုယ်စလဲရကဟိုဘက်ကိုညနေချင်းဆိုင်တွားနေရပုံစံလေးပေါ့ခင်ဗျဟုတ်ကဲ့ပါติเกต้วนลิ้นนี่ไปทินษาปัวก็ผัดเสียมยาซีซิงเย็นน้าပါมั้ยရှင်ဒီวีดีโอจิชู่อัพไปเยอะด้วยเจื้อซูหมายิติมาရှင်เจื้อซูပါခင်ဗျ